ဝှကျွေးတွေနဲ့ပတ်သက်ပြီးတော့ဟောပါမယ်ဘဝတွေရရှိနေခြင်းကိုကဝှကျွေးတွေပဲခန္ဓာဝတ်ဒီခန္ဓာကိုရတာကိုကဝှကျွေးပဲဝတ်တရားပဲဝတ်ဆင်းရဲတရားပဲအဲ့တော့ဒီဝတ်ဆင်းရဲတရားကိုရလာပြီဆိုတော့အကြောင်းတွေရှိခဲ့တယ်ရှိခဲ့တဲ့အကြောင်းတွေကြောင့်အကျိုးတရားတွေရကြတယ်လောလောဆယ်ပြစ္ဆုတ်ပံဘဝကိုကြည့်မယ်ဆိုရင်လူတွေမှာကိုယ့်ရဲ့ဆန္ဒအတိုင်းဖြစ်ချင်တာတွေရှိကြတယ်သို့တော့အဲ့ဒီဆန္ဒရှိတဲ့အရာတွေနောက်ကိုလိုက်တဲ့နေရာမှာဆန္ဒအတိုင်းအကောင့်ထဲပေါ်လို့ရတာလည်းရှိသလိုဆန္ဒရှိပေမဲ့လို့လက်လျှော့လိုက်ရတဲ့အရာမျိုးတွေလည်းရှိတတ်တယ်ဥပမာအဖြစ်အတူနေခြင်းတဲ့သူနဲ့အတူမနေရခြင်းအတူမနေခြင်းတဲ့သူနဲ့ကြတော့ကြာညောင်းစွာနေရခြင်းအကြားကျင်တဲ့အတန်တွေကိုအမြဲကြားနေရခြင်းကြားကျင်တဲ့အတန်ကြတော့မကြားရခြင်းကိုယ်ဘေးနားမှာရှိနေတဲ့သူကကိုယ့်ဘောမှာကျေးဇူးတစ်စက်မှမရှိတော့လဲကင်းလို့မရခြင်းသူနဲ့ပတ်သက်တဲ့အရာမှသမျှကိုအမြဲကိုယ်ကသာဖြည့်ဆည်းပေးနေတဲ့သူဖြစ်နေရခြင်းအဲ့တော့အဲ့ဒီအရာတွေဟာအတိတ်တွေတုန်းကအဟောင်းကံတွေရှိခဲ့တယ်အတုံးမလှဲ့ဆိုတာအမြဲတမ်းဒီတိုင်းသွားနေကြတယ်အဲ့တော့ဒီဘဝမှာအဆင်မပြေတာတွေကိုယ်ဆန္ဒအတိုင်းမနေရတာဆန္ဒအတိုင်းလုပ်ခွင့်မရှိတာစတဲ့အရာတွေအဆင်မပြေမှုပေါင်းများစွာသည်အမှန်တော့ဝှကျွေးတွေပါပဲပြစ္ဆုတ်ပံဘဝမှာပြုပြင်ယူသွားလို့ရတဲ့အရာတွေလည်းရှိတယ်ဇွဲကောင်းတဲ့ပုဂ္ဂိုလ်များဆန္ဒပြင်းပြတဲ့ပုဂ္ဂိုလ်များအားထုတ်မှုပြင်းပြတဲ့ပုဂ္ဂိုလ်များဉာဏ်ကြီးတဲ့ပုဂ္ဂိုလ်များကတော့ပါလာတဲ့ဝှကျွေးတရားတွေကိုတတ်တာအောင်သူတို့တွေဖန်တီးနိုင်ကြတယ်ဘုရားရှင်တောင်မှဒီလိုဝှကျွေးတွေကိုရှောင်လို့မရအောင်ယဟန္တာတွေလည်းရှောင်လွဲလို့မရအောင်ဥပမာအဖြစ်အရှင်မဟာမောက္ကလန်ဆိုယဟန္တာဘဝမှာအတိတ်ကဝှကျွေးပါလာသည့်အတိုင်းခိုးသား900ရဲ့ရိုက်ပြီးတော့တတ်ခြင်းကိုခံရတယ်အဲဒီလိုအကြောင်းအရာတွေရှိတဲ့အတွက်ကြောင့်ဝှကျွေးဆိုတာဆက်ရမှာပဲအဲ့တော့နောက်ထပ်ဝှကျွေးအသစ်တွေမဖြစ်စေဖို့သာဂရုစိုက်ပြီးတော့နေရမယ်ကာယကံတော်၎င်းဝစီကံတော်၎င်းမနောကံတော်၎င်းကိုယ့်ရဲ့ကံတရားတွေကနောက်ထပ်ဝှကျွေးတွေဆက်ပြီးတော့မဖြစ်ရအောင်သတိထားပါလောလောဆယ်အနေထားမှာကတော့ညီးနေမဲ့အစားလုပ်တဲ့အလုပ်ကိုလုပ်ပါဝှကျွေးကြီးလိုက်တာလို့တစ်ခါညီးရင်တစ်ခါအသက်တိုးပါတယ်တစ်ခါညီးရင်တစ်ခါအားကုန်ပါတယ်ဒါကြောင့်မလို့မညီးပါနဲ့မညီးပဲနဲ့ရဲဝံ့ပါကံပါလာလို့ပေးဆက်ရမယ်ဆိုပြုံးသာပေးဆက်လိုက်ပါအဲ့တော့အဟောင်းပြန်ဆက်နေရတဲ့သူနဲ့အသစ်ပြန်ချတဲ့သူတွေထဲမှာအဟောင်းဆက်တဲ့သူလောက်ပဲဖြစ်ပါအသစ်တွေဆက်ပြီးတော့မချပါနဲ့ဝှကျွေးတွေကုန်ပါစေလို့ဆုတောင်းပေးတယ်ကဘာသူကဘာသားအပေါင်းမိမိဘဝကြုံတွေ့နေတာကိုတရားသဘောနဲ့ဆင်ခြင်ပြီးတော့နောက်ထပ်ဝှကျွေးအသစ်တွေမချမိစေဘဲနဲ့ဝှကျွေးမြန်မြန်ကုန်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ